ပြီးချင်တာကတော့ဓာတ်ဆီကားတွေရဲ့ GDI စနစ်မှာအသုံးပြုတဲ့ rail pressure sensor ရဲ့ပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုပူဇာပြည့်မျှဝေပေးချင်တာပဲဖြစ်ပါတယ်။ဒါကတော့ GDI စနစ်ရဲ့နမူနာပုံစံပဲဖြစ်ပါတယ်။ဒါကတော့ GDI ပတ်ပဲဖြစ်ပါတယ်။ဒါကတော့ radar ပဲဖြစ်ပါတယ်။ဒါကတော့ injector တွေပါ။ဒါကတော့ rail pressure sensor ပဲဖြစ်ပါတယ်။ rail pressure sensor ဆိုတာကတော့စီလိုင်းထဲမှာရှိနေတဲ့ C ရဲ့ PR ကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ sensor ပဲဖြစ်ပါတယ်။ rail pressure sensor တွေကတော့များသောအားဖြင့်သုံးခုနဲ့လာတာပဲဖြစ်ပါတယ်။ဒါကတော့ rail pressure sensor ပဲဖြစ်ပါတယ်။ GDI ကားတွေမှာဆိုလို့ရှိရင်သူ့ရဲ့ C base စနစ်မှာ high pressure pump ပါဝင်တာပဲဖြစ်ပါတယ်။တိုင်ကီထဲမှာလည်း C pump ပါပါတယ်။ C လိုင်းထဲကို PR နဲ့တွန်းတင်လိုက်ပြီးတော့GDI ပန့်စီကိုပို့တယ် GDI ပန့်ကတော့ high pressure နဲ့ radar နဲ့ကိုပို့ပေးတာပဲဖြစ်ပါတယ်ပုံမှန်ဓာတ်ဆီကားတွေထက် GDI ပန့်ကတော့ပို့ပြီးတော့ CPR မြင့်တာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ compression chamber လို့ခေါ်တဲ့မီးလောင်ကန်တွေကို nozzle တွေကဓာတ်ရိုက်ဖြန့်မိတာဖြစ်ပါတယ်ဒါကြောင့်မို့ GDI ပန့်ကတော့ CPR ပို့ပြီးတော့မြင့်တာပဲဖြစ်ပါတယ်ဒါကတော့ radar မှာrail pressure sensor ကိုတက်ဆင်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒါကတော့ကားတစ်စီးကနေပြီးတော့နမူနာယူထားတာဖြစ်ပါတယ်ဒါဆိုရင် rail pressure sensor နဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ရှင်းပြပေးချင်ပါတယ် rail pressure sensor မှာ၃ငုံနဲ့လာပါတယ်တစ်ငုံကတော့ ECU ကနေပြီးတော့ rail pressure sensor ကို power supply ပေးတဲ့ 5 volt အစပဲဖြစ်ပါတယ်ဒါကတော့ ECU ကနေပြီးတော့ rail pressure sensor ကို power supply ပေးတဲ့ 5 volt အစပါနောက်ထပ်တစ်စားကတော့ rail pressure sensor ကနေပြီးတော့ ECU ကို signal ပြန်ပေးတဲ့ signal စပဲဖြစ်ပါတယ်ဒီစကတော့ sensor ရဲ့ ground စပဲဖြစ်ပါတယ်ဒီ၃စလုံးကတော့ sensor ရဲ့ထွက်လာတဲ့၃စလုံးကတော့ ECU တွေကိုဝင်တာပဲဖြစ်ပါတယ်sensor ကနေပြီးတော့လာတဲ့ signal ကိုယူမယ်ယူပြီးတော့မှ C line ထဲက PR ကို ECU ကသိရတာပဲဖြစ်ပါတယ်ဒါကြောင့်မို့ rail pressure sensor တွေက GDI စနစ်မှာဆိုရင်တော့အရန်ကိုအရေးပါတဲ့ sensor ပဲဖြစ်ပါတယ် rail pressure sensor မကောင်းတဲ့အခါမှာစက်ကလုံးဝနှိုးလို့ရမှာမဟုတ်ပါဘူး rail pressure sensor မှာပြစ်ချက်ရှိနေတဲ့အခါမှာစက်နှိုးဖို့အတွက်လည်းခက်ခဲမှာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီ C line ထဲမှာရှိနေတဲ့ C ရဲ့ PR ကို ECU ကမသိနိုင်ဘူးအဲ့ဒီအခါမှာC line ထဲမှာ C မရှိဘူးဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဖြစ်သွားပြီးတော့စက်ကိုပေးနှိုးမှာမဟုတ်ပါဘူးဒါကြောင့်မို့ GDI စနစ်တွေမှာစက်နှိုးလို့မရဘူးဆိုရင်လည်း rail pressure sensor ရဲ့ပြစ်ချက်တစ်ခုလည်းဖြစ်နိုင်ပါတယ်တခြားသောပြစ်ချက်တွေဖြစ်နိုင်ပေမဲ့လည်း rail pressure sensor ရဲ့ပြစ်ချက်ကြောင့်လည်းစက်နှိုးလို့မရတဲ့ပြဿနာကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကတော့ rail pressure sensor ရဲ့သူ့ရဲ့ CPR လိုက်ထွက်တဲ့ voltage တွေပဲဖြစ်ပါတယ် signal voltage တွေပဲဖြစ်ပါတယ်သူ့ရဲ့ power supply ပေးတာကတော့5 volt ပဲဖြစ်ပါတယ်တကယ်လို့ C line ထဲမှာ C ရဲ့ PR က0 megapascal ဆိုတဲ့အနေအထားဆိုလို့ရှိရင်သူ့ရဲ့ volt က 0.5 ထွက်နေမှာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့က C line ထဲမှာရှိနေတဲ့ CPR 0အခြေအနေမှာ rail pressure sensor ရဲ့ output signal ကိုတိုင်းတဲ့အခါမှာ 0.5 volt ဆိုပြီးတော့ရနေမှာပဲဖြစ်ပါတယ်တကယ်လို့ C ရဲ့ PR က 9.8 လောက်ထိဖြစ်နေတယ်ဆိုရင်သူ့ရဲ့ထွက်တဲ့ signal voltage က 2.5 ဆိုပြီးတော့ရှိနေမှာပဲဖြစ်ပါတယ်တကယ်လို့ 19.6 ဆိုတဲ့ megapascal လောက်ရှိနေတယ်ဆိုရင်သူ့ရဲ့ထွက်တဲ့ voltage က 4.5 အနေထားပဲဖြစ်ပါတယ်ဒါကတော့ lever နင်းပြီးတော့ engine RPM မြင့်တဲ့အနေထားပဲဖြစ်ပါတယ်သူ့ရဲ့ CPR က engine RPM မြင့်လာလေ CPR ကတက်လာလေပဲဖြစ်ပါတယ်ဒါကတော့ rail pressure sensor ရဲ့နမူနာ output characteristic graph ပဲဖြစ်ပါတယ်နောက်တစ်ခုကတော့ rail pressure sensor တွေကိုမိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ C line မှာတက်ဆင်ထားပါတယ် fuel rail မှာတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ 3GR FFE engine ပဲဖြစ်ပါတယ် 3GR FFE engine မှာဆိုလို့ရှိရင်ဒီနေရာလေးကတော့ EDU ပဲဖြစ်ပါတယ်အလွယ်ဆုံးပြောမယ်ဆိုတော့ injector driver ပါဒါကတော့ C line ပဲဖြစ်ပါတယ် V engine ဖြစ်တဲ့အတွက် van 1 van 2ဆိုပြီးတော့ပါမယ် van 1 2ပါပြီးတော့မှဒီနေရာမှာကတော့ fuel rail pressure sensor ကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဒီနေရာကတော့ high pressure fuel pump ဖြစ်တဲ့အတွက် GDI ပန့်ပဲဖြစ်ပါတယ် GDI ပန့်မှာဆိုလို့ရှိရင် percolation damper ကိုလည်းတက်ဆင်ထားတာပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော် percolation damper နဲ့ပတ်သက်ပြီးတော့အနည်းငယ်မျှဝေပေးချင်ပါတယ် percolation damper ဆိုတာကတော့ကျွန်တော် C line မှာ
ဒီပေါ့နော်စီဖြန်းလိုက်တဲ့အခါမှာ injector တွေကနေပြီးတော့စီဖြန်းလိုက်တဲ့အခါမှာ C ရဲ့ pressure ကရုတ်တရက်အနည်းငယ်ကျသွားတယ်အဲ့ဒီအချိန်မှာ perspiration damper ကနေပြီးတော့အဲ့ဒီကျသွားတဲ့ C ရဲ့ PR ကိုလိုက်ပြီးတော့ထိန်းညှိပေးနေတာပဲဖြစ်ပါတယ်တကယ်လို့ C ကနည်းသွားတယ်ဆိုလို့ရှိရင် perspiration damper ထဲမှာပါဝင်နေတဲ့ diaphragm လေးကနေပြီးတော့အဲ့ဒီ C ရဲ့လွတ်သွားတဲ့နေရာလေးကိုဝင်ယူတယ်အဲ့လိုပုံစံမျိုးနဲ့ဒီ perspiration damper လေးကလှုပ်ပေးနေတာပဲဖြစ်ပါတယ် perspiration damper ကတော့ဒါပဲဖြစ်ပါတယ်ဒါလေးကတော့ perspiration damper ပဲဖြစ်ပါတယ် C line မှာတက်ဆင်ထားတာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ ray pressure sensor ပေါ့နော် ray pressure sensor ဒါကတော့ကျွန်တော်တို့ဒီ 3GR 4GR မှာအသုံးပြုတဲ့ ray pressure sensor ပဲဖြစ်ပါတယ် ray pressure sensor ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီသူ့ရဲ့ပုံမှန်ကတော့3ခုနဲ့လာပါတယ်ဒီ ray pressure sensor ဒီမှာပြစ်ချက်ရှိနေတဲ့အခါမှာကျွန်တော်မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲဆက်နှိုးလို့မရတဲ့ပြစ်ချက်လည်းဖြစ်နိုင်တယ်နောက်တစ်ချက်က ray pressure sensor ကကျွန်တော်ဒီ C line ရဲ့ဒီနားလေးမှာတက်ဆင်ထားတာပေါ့နော်ဒါတော့ဒီ 3GR 4GR မှာဒီလိုတက်ဆင်ထားပေမဲ့တခြားကားတွေကတော့ဒီသူ့ရဲ့တက်ဆင်ထားတဲ့နေရာကတော့ကွဲပြားနိုင်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာတက်ဆင်ထားတာဖြစ်တဲ့အတွက်အဲ့ဒီ ray pressure sensor ကအင်ဂျင်ကလာတဲ့အပူဒဏ်ကိုပူပြီးတော့ခံရတာဖြစ်ပါတယ်အဲ့လိုမျိုးအင်ဂျင်ကလာတဲ့အပူဒဏ်ကိုပူပြီးတော့ခံရတာဖြစ်တဲ့အတွက် ray pressure sensor တွေကလည်းချိန်ကာလကြာသွားတဲ့အခါမှာ ray pressure sensor တွေလည်းပျက်စီးနိုင်ပါတယ်ပျက်စီးတယ်ဆိုတာကတော့ဒီလိုပုံစံမျိုးပေါ့နော်များသောအားဖြင့် ray pressure sensor တွေကဒီလိုပုံစံမျိုးပျော်သွားတာများပါတယ်ဒါဆိုရင်တော့ ray pressure sensor ကတော်တော်အချိန်ကြီးစိုးနေတဲ့အနေအထားပါကျွန်တော်ဒီမှာဆိုရင် ray pressure sensor ရဲ့အနေအထားကပျော်ကျနေပါတယ်အဲ့တော့ကျွန်တော်ဒီ ray pressure sensor ကဒီပြစ်ချက်ရှိတဲ့ကားတစ်စီးကနေပြီးတော့ကျွန်တော်ဖြုတ်ထားတာဖြစ်ပါတယ်အဲ့ဒီကားအနေအထားကတော့ကျွန်တော်မောင်းဆန်းရင်းနဲ့ကားကလုံးဝထိုးရက်သွားတယ်ထိုးရက်သွားတဲ့အခါမှာ ray pressure sensor မှာဒီလိုပုံစံမျိုးပျော်ကျသွားတာဖြစ်တဲ့အတွက်သူက circuit အတွင်းမှာပေါ့နော်ဒီ sensor ရဲ့အတွင်းထဲမှာရှိနေတဲ့ circuit မှာ short ကျသွားတယ်အဲ့လိုမျိုး short ကျသွားတဲ့အတွက်ပြစ်ချက်အနေနဲ့ဘာဖြစ်လဲဆိုတော့ကားရဲ့ဒိုင်ခွက်မှာချက်မီးလုံးဝပျောက်သွားပါတယ်ချက်မီးပျောက်သွားတယ်ဆိုလို့ရှိရင်ဒီဆက်ကလည်းလုံးဝနှိုးလို့ရမှာမဟုတ်ပါဘူးပြစ်ချက်တစ်ခုခုကြောင့်ချက်မီးပျောက်တယ်ဆိုရင်ကားကလုံးဝနှိုးလို့ရမှာမဟုတ်ပါဘူးဒီကားမှာဆိုလို့ရှိရင်လည်းဒီ ray pressure sensor short ကျသွားတဲ့အတွက်ကိုပြစ်ချက်ကလုံးဝဘောနော်ဒီ sensor ရဲ့ပြစ်ချက်ကြောင့်ချက်မီးကလုံးဝမလင်းတော့ပါဘူးချက်မီးမလင်းတော့တဲ့အတွက်ဆက်ကလည်းလုံးဝနှိုးလို့မရတော့ပါဘူးဒါကြောင့်မို့ကျွန်တော်တို့ကဒီ ray pressure sensor ကိုလဲလိုက်တယ်လဲပြီးတော့ပြန်နှိုးတဲ့အခါမှာတော့အဆင်ပြေသွားပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားရဲ့ဒိုင်ခွက်မှာချက်မီးပျောက်သွားတယ်ဆိုရင်sensor တစ်ခုခုက short ကျတာလည်းဖြစ်နိုင်တာကိုလည်းသတိပြုစေချင်ပါတယ်အဲ့တော့အများဆုံးဖြစ်တာကတော့ဒီ 3GR 4GR engine ဒီမှာဆိုရင်တော့ ray pressure sensor ကဒီလိုပုံစံမျိုးပျော်ပြီးတော့ short ကျသွားတယ် short ကျပြီးတော့ engine ချက်မီးပျောက်တဲ့ပြဿနာတွေကိုကြုံတွေ့ရမှာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဆက်ကလုံးဝထိုးရက်သွားတဲ့အခါမှာဒီတော့ဖွင့်ကြည့်လိုက်မယ်တော့ဖွင့်ကြည့်လိုက်လို့ဒီ engine ချက်မီးကလုံးဝပျောက်နေတယ်ဆိုလို့ရှိရင်တော့ပထမဆုံးစစ်ဆေးတဲ့အချက်ကတော့ sensor ပဲဖြစ်ပါတယ်အဲ့ဒီ sensor တွေရဲ့မှာတော့ဒီ ray pressure sensor ကိုဦးစားပေးပြီးတော့စစ်ဆေးတင်တာပဲဖြစ်တယ် GDI 4GR တွေကတော့ဒီ V ဖြစ်တဲ့အတွက် ray pressure sensor ကိုစစ်ဆေးရတာကတော့အနည်းငယ်ခက်ခဲပါတယ်သူကဒီဂျာထဲမှာရောက်နေတာဖြစ်တဲ့အတွက်ကိုစစ်ဆေးရတာကတော့နည်းနည်းခက်ခဲတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ ray pressure sensor ကအများဆုံးဖြစ်တဲ့ပြစ်ချက်တစ်ခုဖြစ်တဲ့အတွက်ကို ray pressure sensor ကိုတော့ဦးစားပေးပြီးတော့စစ်ဆေးတင်ပါတယ်တချို့ရဲ့ကားတွေမှာဆိုရင်not sensor တွေပြစ်ချက်ရှိနေတာတွေနောက်တခြားသော sensor တွေပေါ့နော် water temperature တွေ short ကြတယ် water temperature sensor တွေ short ကြတယ်နောက်ဒီ cam check position sensor တွေ short ကြတယ်အဲ့လိုပုံစံမျိုးဒီ sensor တွေ short ကြတယ်ဆိုလို့ရှိရင်လည်း engine ချက်မီးပျောက်တယ် engine ချက်မီးပျောက်ပြီးတော့ဆက်နှိုးမရတဲ့ပြဿနာတွေကိုကြုံတွေ့နိုင်ပါတယ်ဒါကြောင့်မို့ဒီ sensor တွေကဒီချက်မီးပျောက်တဲ့အခါမှာ sensor တွေကိုလည်းတေချာစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ဒီအနေထားကတော့တော်တော်လေးအချိန်ကြီးဆိုးတဲ့အနေထားပဲဖြစ်ပါတယ်ဒီကားကတော့သူ့ရဲ့ sensor မှာဒီအလေကကျိုးပေါ့နော်ဒီကျိုးကလည်းလုံးဝပြတ်ထွက်သွားတယ်ဒီ sensor ရဲ့အနေထားမှာဆိုလို့ရှိရင်လည်းလုံးဝကိုပျော်ကျသွားတယ်ဒါကြောင့်မို့ချက်မီးလည်းပျောက်သွားတယ်ပေါ့နော်အဲ့တော့ဒါကအများဆုံးဖြစ်တဲ့ပြစ်ချက်တစ်ခုကိုလည်းမျှဝေပေးတာဖြစ်ပါတယ်ဒါကြောင့်မို့ ray pressure sensor ဒီမှာပြစ်ချက်ရှိတဲ့အခါမှာချက်မီးပျောက်တယ်ပြီးရင်ဆက်ထိုးကြည့်လို့ရပါတယ်ဆက်ထိုးကြည့်တဲ့အခါမှာလည်း ray pressure sensor ကလုံးဝကိုပြတ်သွားတဲ့အတွက်ကိုဒီသူ့ရဲ့ C line မှာရှိတဲ့ CPR ကလည်း0 MPa ပေါ့နော် megapascal ဆိုပြီးတော့လည်းပြနိုင်တာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဒီကားရဲ့ဒိုင်ခွက်မှာချက်မီးပျောက်တဲ့အခါမှာဒီ ray pressure sensor ကိုလည်းစစ်ဆေးပါတယ်
ဒါကတော့ကျွန်တော်ဒီနေ့ဗီဒီယိုဖိုင်လေးမှာအဓိကမျှဝေပေးခြင်းတဲ့အကြောင်းအရာလေးပဲဖြစ်ပါတယ် Rebreather sensor ရဲ့ပြစ်ချက်တွေ Rebreather sensor တွေမှာပြစ်ချက်ရှိနေတဲ့အခါမှာကြုံတွေ့ရတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုပူတာဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ